นโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะอะระหะโตลุณะเปมันตัตตะวะอะลุณโตยิปุจโจอะทุโกขายุณโตมุไถฏะโตอะระหะโตลุณสงโตกิเลสะมันตะมะโกอะจุญจะมะชิอะกุงสินเปตัตโตมุปิฏฐะโตอะระหะโตสิกเวยะยะไนเปลินมะกอมุอะกุโตโกปิโรมะมุตัตถะโตအမန္တမုဒ္ဒတအလုံးစုံသောတရားတော်တို့ကိုမဖောက်မပြန်သယံပူညံဖြင့်ဘုရောတိုင်းထိုးလို့ရင်တည်တော်မူပိဋ္ဌသောတသဘဂဝတော်ဧတရိယဓမ္မယတတိတိကာမပယတတိဟုသောဘုန်းတော်၆ပါးသခင်ထိုးဖရာရှင်အားနမောယုသိမြတ်တို့မှယူကျွေရှိခိုးပါ၏ရှင်ဖရာဒီနေ့ဘုန်းကြီးတို့တရားနာပရိသတ်များအတွေ့ကိုကိုကိုဆုံးမခြင်းအပိုင်းစက္ကွန်ကိုဆက်လက်ပြီးမျှဝေဟောကြားပေးမှာဖြစ်ပါတယ်အပိုင်းလိုက်အပိုင်းလိုက်နိုင်ရဝဲစာတရားများဘုန်းကြီးတို့စူးစီးပြီးမျှဝေဟောကြားပေးလာခဲ့ဒီမှာယခုဆိုရင်အပိုင်းစက္ကွန်နှစ်ကိုရောက်ရှိလာပြီဖြစ်ပါတယ်အပိုင်းစက္ကွန်နှစ်မှာပါတဲ့ကိုကိုဆုံးမခြင်းမှာလာတဲ့စာစုလေးကိုဘုန်းကြီးတို့အရင်ဆုံးမျှဝေဖတ်ပြပေးပါမယ်သူများကိုအားကြပြီးကိုဘဝကိုအမယဖြစ်နေဘဝဟာပိုလို့တောင်မကြည်မနှက်ဖြစ်အလိုမကျဖြစ်အကုသိုလ်ဖြစ်စိတ်မချမ်းမသာဖြစ်နေမှာပဲလေသူ့အနေထားကိုမကြည့်နဲ့ကို့အနေထားကိုပဲညှိပေါလူတိုင်းဟာသူ့အကြောင်းနဲ့သူသူ့ကံနဲ့သူဖြစ်နေတဲ့သဘောရှိတဲ့အတွက်မတူတဲ့ကံကိုလိုက်ပြီးတော့ချိန်ထိုးနေရင်ကိုပဲခံစားရမှာမဟုတ်လားကို့တရားနဲ့ကိုလက်ရှိအနေထားမှာပဲအကျိုးများအောင်ကြိုးစားလိုက်တာပေါ့အရေးကြီးဆုံးကအားကြမလွဲဖို့ပဲလေသူသုံးတယ်လို့မသုံးနိုင်လို့သူဝစ်တယ်လို့မဝစ်နိုင်လို့သူနေတယ်လို့မနေနိုင်လို့သူစားတယ်လို့မစားနိုင်လို့စတာတွေမှာအားကြပြီးအဲ့ဒါတွေလိုက်ပြိုင်နေရင်ဒါဟာအားကြလွဲတာပါပဲသူ့လိုအခြေအနေမျိုးမဟုတ်ပင်မဲ့ကို့အခြေအနေနဲ့ကိုရှိတာလေးနဲ့လိပ်ပြတ်တတ်နေဖို့ကအဓိကပဲမဟုတ်လားတကယ်တော့ဘဝမှာရုပ်ဝတ္ထုတွေဘလောက်ပဲပြည့်စုံပြည့်စုံစိတ်ချမ်းသာမှုဆိုတာရှိတိုင်းချမ်းသာတာမဟုတ်ဘူးချမ်းသာအောင်နေတိုင်းမှာချမ်းသာတာဒါလေးစင်ကြီးမိရင်ကို့အခြေအနေကလည်းကျဉ်းနှက်ဆရာပဲပေါ့ဒီတော့အဆိုးတွေနဲ့အကျိုးပေးတဲ့ဘဝမှာရိုးရိုးလေးနဲ့အပြစ်ကင်းအောင်နေလိုက်ပါကို့လက်ပြကို့တန့်ရင်ဘဝမှာဘာမှမရှိလဲအလှရှိနေတာပဲလေကို့ကျင့်အလှကအဓိကပဲပေါ့အော်ဒါလေးကလည်းပဲလူတော်တော်များများဘုန်းကြီးတို့ကိုယ်တိုင်လည်းပဲလူတွေကအချိန်နေအရက်တစ်ခုမှာအချိန်နေတစ်ရက်ပေါ်မှာကို့အချိန်နေပေါ်မှာတော်တော်များများကတက်ပြီးတော့အလိုမချဖြစ်ကြတယ်မကြည်မနှက်ဖြစ်ကြတယ်အားမရကို့အချိန်နေကိုဘာလို့အားမရတာလဲဆိုတော့သူများကိုကြည့်ပြီးတော့အားမရတာပဲသူများသုံးတယ်လို့မသုံးနိုင်လို့သူများနေတယ်လို့မနေနိုင်လို့သူများစားတယ်လို့မစားနိုင်လို့သူများသွားတယ်လို့မသွားနိုင်လို့ဆိုပြီးတော့သူများရဲ့အချိန်နေကိုကြည့်ပြီးတော့ကို့အချိန်နေအကိုမကြည်မနှက်ဖြစ်နေတဲ့သဘောတွေများတယ်။သူများကိုကြည့်ပြီးတော့ကိုယ့်ကိုအလိုမကျဖြစ်နေတဲ့သူတွေအများကြီးဆိုတော့ဘဝမှာလူတိုင်းလူတိုင်းကသူ့ကံနဲ့သူသူ့ချင်းနေနဲ့သူလာကြတာပဲ။လူရဲ့တော်တော်များများကကံကိုပြိုင်နေကြတဲ့သဘောရှိတယ်။အမှန်ကတော့ကံကပြိုင်လို့မရဘူး။ကံကိုမပြိုင်ရဘူး။ကံကိုပြင်ရတာ။အတိတ်ကံတွေကသူ့ဟာသူပါလာပေးတာ။တချို့လူတွေကပစ္စုပန်မှာမဟုတ်တာတွေလုပ်နေပေမဲ့အတိတ်ကံအားကောင်းတဲ့အခါကျတော့သူအတိတ်ကံရဲ့အဟောင်းကောင်းတဲ့အကြောင်းတရားတွေကပစ္စုပန်မှာအကောင်းတွေကြုံနေတော့ပစ္စုပန်မှာမကောင်းတာလုပ်ပေမဲ့သူတို့မှာအကောင်းတွေရှိနေတာလည်းအများကြီးရှိတယ်။ချို့ကတော့ကိုယ့်အတာကိုပစ္စုပန်မှာအကောင်းတွေလုပ်နေပေမဲ့အတိတ်ကံမကောင်းတဲ့အခါကျပစ္စုပန်အကျိုးပေးမကောင်းတာတွေလည်းအများကြီးရှိတယ်။ဆိုတော့ဒီတော့ကံဆိုတာသူ့ကံနဲ့သူသူ့အကြောင်းနဲ့သူလာတာဖြစ်တဲ့အတွက်ကြောင့်ကံကိုတော့ပြိုင်မနေနဲ့အေးပြင်းရင်ကံကိုပြင်ပေါ့ကိုယ်ကံကိုပြင်ကိုယ်ကံကိုပြင်ဆိုတာကအကောင်းနေလုံနေတဲ့အတိုင်းမကောင်းနေဖြစ်ရင်ဒါအတိတ်ကံရဲ့သဘောပဲလို့သိပြီးလို့ရှိရင်ကိုယ့်ဘာသာကိုကောင်းအောင်ကိုယ်ကံကိုပြင်ရမှာကောင်းတဲ့ကံရဲ့နေနဲ့ဖြစ်နိုင်အောင်ကာယကောင်းတဲ့ကာယကံကောင်းတဲ့ဝစီကံကောင်းတဲ့မနောကံလေးတွေဒီကံလေးတွေအများများကိုယ့်ဘာသာကိုပြုပြင်ပြီးတော့နေမယ်ဆိုရင်ကိုယ်လည်းပဲတစ်ချိန်ချင်းမှာကောင်းတာလေးဖြစ်လာမှာပေါ့ဆိုတော့ဒါက
ကိုအချင်းနေကိုအားမရကိုအချင်းနေကိုမကြင်မနှက်ဖြစ်နေတာဒါတဘာဝပဲကိုရီကဘလောက်ပဲပြည့်စုံနေပဲပြောပြောကိုကိုတော့ဘယ်တော့မှပြည့်စုံတဲ့လူတွေကမတတ်မှတ်ကိုကိုသူများကကြည်ရင်သူများလည်းကိုကိုအားကြနေတာတခါကဘုန်းကြီးတို့သာသနာမှာလည်းအဲ့လိုပဲဩသာသနာဝန်ထမ်းရှင်ယန်းနေကြည်ပြီးတော့လူတွေကယန်းနေရဲ့ဘဝအေးချမ်းလိုက်တာတန်ဃာတို့ရဲ့ဘဝအေးချမ်းလိုက်တာဆိုပြီးတော့ ยันนี่บัวเอเจนไลท์ทาตางาโรเยบัวเอเจนไลท์ทาဆိုပြီးတော့ယန်းတော်တွေကြည့်ပြီးတော့လူလောကအတိုင်းဝိုင်းရလူတွေကအားကြကြတယ်ဘုန်းကြီးနေဘဝအေးချမ်းတယ်တချို့ဘုန်းကြီးနေကြတော့အဲ့လိုမဟုတ်ပြန်ဘုန်းကြီးဘဝနေရတာဝိနည်းတွေများလိုက်တာစောင့်နေရတာများလိုက်တာလူလောကအစဉ်ပြေနာလေးတွေကြည့်ပြီးတော့လူတွေကိုအားကြတာရှိတယ်လူတွေကသူ့ကိုအားကြကိုသူအားကြသူ့ဘဝကိုမကျေနပ်နိုင်ကိုဘဝသူမကျေနပ်နိုင်ကိုဘဝကို
ကျင်းနေရတခုကိုလက်ခံနိုင်အောင်ကြိုးစားရတယ်လက်ခံနိုင်စွမ်းရှိလို့ရှိရင်ဘလို့အခြေအနေမျိုးမှာပဲရှိရှိကိုယ့်ဘဝကိုကျင်းနဲ့အောင်နေတတ်သွားလူတွေကကြုံလာတဲ့ဘဝအခြေအနေကိုလက်မခံနိုင်လို့မကျင်းတတ်တာလက်ခံနိုင်နေဆိုတာကကောင်းတာတွေပဲလာတယ်ဆိုးဆိုးအဆိုးနဲ့ပဲကြုံကြုံအဲ့ဒီအခြေအနေတရက်ကိုလက်ခံနိုင်အောင်အကောင်းနေကြတော့ကျင်းတတ်ပြီမကောင်းနေကြတော့မကျင်းတတ်ဘူးဆိုရင်ဒါအခ
ကိုယ်တွေကဘလောက်ပဲကိုယ့်ဘဝကိုမကောင်းဘူးပဲပြောပြောကိုယ့်ဘဝကိုမပြည့်စုံပဲပြောပြောတခြားချင်းထွေးရင်လောကမှာကိုယ့်တဲ့ဆိုတဲ့လူတွေအများကြီးရှိတယ်ကိုယ့်တဲ့မပြည့်စုံတဲ့လူတွေအများကြီးရှိတယ်ကိုယ့်တဲ့အချိန်နေဆိုတဲ့လူတွေဒီလောကကြီးမှာဘယ်နေရာပဲကြီးရှိနေတာဖြစ်တဲ့အတွက်ကြောင့်ကိုယ်တွေကသူများကိုကြည့်ပြီးတော့သူမြတ်ကိုယ့်ဘဝကိုအားမရဖြစ်နေတာသူများကလည်းကိုယ့်ကိုကြည့်
Amlu Amya Pinzia, John no machine. Go say that the jaru arnello, abijin or shin, go oka lucia. Oh, not a sura duty, my shibala. Malo semibia duty, my shibala. You look up, mabby malle, my shit. The cargaja who, you did it to a land I had to ship without tolushin. Could it boy a machine lura bura, is a machine lura bura. Could a sura duty, my eye, the shoe lambi ma came below any duty, my eyes. Suraga Boama, go chini uchibido, pama, debido. Kanza jadin, a majibin a pisiao, a chalmashi. Dejaragaro Gansuraga, Naru Gansures at Duria, Elaga, go, say, Ange sego pisid. Gansura do peroma madrine, Ganga gomida. Ganga gomida. Lupinida wa gangaunida with mola. Lupinida wa gangaunidali. Lumapida that wall, emiai. Lubo, mayare pogu, emiai than drama, neja nedri, emiai, listen boy yon nedri, emiai. A bare label, oh, beta pinned a pogu, that a warrior, emiai. Turune shin lushin, gua, dubo yanidawa, gang gong bida. Bobby gang gonga, lujin to drama, goma, gole in a bisone. Goma nari, jacquin shinid, messy, mingwin shinid, nakoni, nangwin shinid, shama yada kangwin shinid, kanago lo shakwin shinid. ไอ้กูแลเองอ่ะซ้องๆนิดๆเนี่ยผิดနေတာဟိုကကိုဘွားကံကောင်းမိတာပဲဒီတဲ့ပေါ်ပြီးတော့ကံကောင်းအောင်ပြောမယ်ဆိုရင်လူလည်းဖြစ်လာတယ်ဖယားသာသနာနဲ့ကြုံတွေ့နေဘုရားဘာသာလည်းဖြစ်ခွင့်ရနေတယ်ဆိုရင်ဘုရားဘာသာဝင်တွေရှုတောင်းရအောင်ပါဖက်ပဲဘဝဘာမှမကျင်တဲ့ဆရာဟုတ်မရှိဘူးဘာမှအလိုမကျဖြစ်ဆရာအကြောင်းမရှိဘူးလူတွေမှာကိုဘွားကိုမကျင်မနဲ့ဖြစ်သူတို့ဘွားကိုအားကြတယ်ဆိုတ
သူတို့တုံးတယ်လို့ကိုမတုံးနိုင်လို့ကို့ဘဝမကျင်မနှက်ဖြစ်တာသူတို့ဟိုစီးတယ်လို့ကားတွေမစီးနိုင်လို့ကို့ဘဝကိုမကျင်မနှက်ဖြစ်တာကျုပ်ပိုင်းဆိုင်ရာကိုသွားပြိုင်လို့ကိုစိတ်ကိုမကျင်မနှက်ဖြစ်စေတာပဲတကယ်တမ်းညာရင်အပြိုင်လွဲတာပဲအပြိုင်လွဲတော့ကို့ဘဝကိုအားမကျဖြစ်တာအပြိုင်လွဲတော့ကို့ဘဝကိုမကျင်မနှက်ဖြစ်တာကျုပ်ပိုင်းဆိုင်ရာပြင်ရပြန်ရတာမဟုတ်ပြိုင်နေဆိုရင် ကောရတာပြန်ရတယ်ကုသူတရားပြန်ရတယ်ဖုံးရတော့သူပတ်စံရှင်ဝယ်သုံးလို့ရတာပဲသူဖုံးသုံးလို့ကိုလည်းသုံးချင်တာဒါတွေကရုပ်ပိုင်းဆိုင်ပြန်ဆိုင်မှုပဲသူဝိတ္တလို့ကိုလည်းဝင်ချင်ဒါတွေကပြန်ဆိုင်မှုပဲ
အဲ့ဒါတွေကအဓိကမကြောက်အဓိကပြန်ရမှာသူကိုကျင့်တရားကောင်းတယ်လို့ငါလဲကောင်းရမယ်သူကုသိုလ်လုပ်နိုင်တယ်လို့ငါလဲကုသိုလ်လုပ်နိုင်ရမယ်သူစိတ်ဓာတ်ကောင်းတယ်ငါလဲစိတ်ဓာတ်ကောင်းရမယ်အဲ့လိုမျိုးဖြစ်ရမှာဆိုတော့ရှိတဲ့အနေအထားနဲ့သူဖုံးတုံးနိုင်တယ်လို့ငါမတုံးနိုင်ရဘူးဆိုလည်းမတုံးနိုင်လို့လည်းပဲကိုမအားငယ်စရာမရှိဘူးကိုမအဖြစ်ဖြစ်စရာတခုမှမရှိဘူးကိုမလေးပြမတန့်
ตัวเวตุลมะเวยะลุงงาเสียยะเรอ้างเงยะเสร็จแต่อะล้วยดาเวตัวเวตุลมะเวยะลุงงาเสียยะเรอ้างเงยะอะอะเสร็จล้วยดาเอ้อล่ะเสียเสียหมดกูชื่อได้อณีทาเลยเนี่ยกูก็ไปต้องไหนอ่ะกูก็ไปอัจฉินเนี่ยเยยะเนี่ยนี่ไหนน่ะเอ้อล่ะเสียเสียมาหมดเสียมาก็ตัวเมียปิสิโครามาตัวเมียโหเปิมาจุโลนามาอ๋อติละฤผ่าเป็ดไปแล้วมุฑาฤลุ่นเนี่ยราก็เสียเสีย ကိုကလူတွေကအဆက်လွယ်ပြီးရှေ့ရမယ့်ဟာကိုမရှက်ဘူးမရှက်ရမယ့်ဟာကိုလက်ရှက်နေတဲ့အခါကျတော့လူတွေကကိုယ့်ဟာတာကိုအမလို့အမရနဲ့မကြည်မနဲ့တဲ့အများကြီးဖြစ်ကုန်တော့တာပဲเนาะဒါကြောင့်မလို့ဘဝမှာသူများနဲ့ချင်သူများရဲ့ပြည့်စုံမှုကြည့်လို့ရှင်ကိုယ့်ဘဝကိုမကြည်မနဲ့တဲ့ဖြစ်တတ်တယ်အလိုမကျဖြစ်တတ်တယ်ဆိုတော့ကိုရှိတဲ့အနေထားလေးနဲ့ကိုလက်ပြတန်ဖို့ပဲကိုကြိုးစားလိုက်စမ
ตุรุโกอาจากุบวะมะเจมนะลุตุรุบวะโกอาจาเนตุรุลุผิดอองกูโจ้ซาบาล่ะตุรุต้องไหนผ่องไหนน่ะโจ้ปิ๊ดอโจเตยาโกสร้ากันเตยาโกมะเปลี่ยนหาวตุรุปิ๋ซုံซုံงาแลปิ๋ซုံยามะสร้ากูกั่นโกเปลี่ยนกั่นสร้าอลุบเปกั่นสร้าอลุบเปกั่นโกเปลี่ยนสร้าอลุบโกเปลี่ยนไข่น่ะตุรุผิดตะโลงาแลผิดยามะสร้าสิกะเล้เนี่ยกูอลุกูโจ้ซาไปลุตุรุต้องตะโลงาแลต้องหน่ายยามะสร้าสิกะเล้เนี่ยมะก้องเนี่ยสิกะเนี่ยหมอเพเนี
ဒုတိယဟာပြစ္ဆုတ်ပန်တည့်တယ်မှာအောင်မြင်ခြင်းလို့ရှိရင်အောင်မြင်ခြင်းတရား၄ပါးနဲ့လာကြိုးစားကြည့်အောင်မြင်မှာပဲတဲ့အထိုင်လျောက်ကံကိုခဏထားပြစ္ဆုတ်ပန်တည့်တယ်မှာအဲ့ဒီရလတ်တွေကိုကုခန်းစားမှာပဲတဲ့အဲ့ဒီအောင်မြင်ခြင်းတရား၄ပါးစပြီးမှာနံပါတ်၁စန္ဒဖြစ်ခြင်းနဲ့စန္ဒကိုဥတီထားမယ်လူတိုင်းလူတိုင်းအဲ့စန္ဒရှိလို့ရှိရင်အဲ့စန္ဒ ပြင်းပြတဲ့ဆန္ဒလေးသာရှိလိုက်ဆန်းမှာပဲမဖြစ်နိုင်လို့ဆိုတာမရှိဘူးဆန္ဒဝတ်တော်ဂိဏာမကမ္မနာသိစက်တိပြင်းပြတဲ့ဆန္ဒလေးသာရှိလိုက်ဆန်းမှာပဲမဖြစ်နိုင်တဲ့ကိစ္စဆိုတာမရှိဘူးဒါပါလေးဖြစ်ချင်တယ်ဆိုတဲ့စိတ်ကလေးကိုယ့်အကိုမွေးရတာတာဂက်တစ်ခုကအဲ့ဒီမပြောက်ပြက်အောင်ဒီစိတ်လေးနဲ့အော်ငါတို့လိုဖြစ်အောင်ကြိုးစားမယ်ငါဆရာဝန်ကြီးဖြစ်စေခြင်းဖြစ်ချင်
အောင်မြင်တဲ့ပုံကိုတယောက်ကဝိရိယလည်းရှိရတယ်ပြင်းထန်တဲ့ဝိရိယရှိရဝိရိယတာမန်ဝိရိယမဟုတ်သူများလို့ဖြစ်ချင်းသူများလို့မပြည့်စုံတဲ့လူသူများတဲ့ပူကြစားချိုးစားအားထုတ်မှုရှိရဆန္ဒရှိုံနဲ့အောင်မြင်မှုမရဘူးအဲ့ဒီဖြစ်ချင်းတဲ့ဆန္ဒလေးကိုချိုးစားအားထုတ်မှုနဲ့ဝိရိယလေးနဲ့အကောင့်ထဲပေါ်ပေးမှဆန္ဒတွေပြည့်တာလေ ဝိရိယဆိုတချို့ကရှိတယ်ဘုန်းကြီးတပည့်တွေကလာလာပြောအာတပည့်တို့ကြိုးစားတဲ့ဖျားကြိုးစားရတာနဲ့မအောင်မြင်ဘူးဖျားရှိကြိုးစားရတာနဲ့မအောင်မြင်ဘူးဖျားလာလျှောက်တဲ့ကလေးဘုန်းကြီးကပြောပြတယ်ကြိုးစားရတာနဲ့မအောင်မြင်ဘူးဆိုတာဇွဲမရှိလို့လို့ပြောကြိုးစားရတာနဲ့မအောင်မြင်တာဇွဲမရှိလို့အောင်မြင်မှုရတဲ့အထိမကြိုးစားလို့တခါကြိုးစားတယ်အာစိတ်တက်ကြိုက်တော့ပါပြီကွာ တခါနှခါရှုံးလုံးနဲ့လစ်လီရှုပ်လိုက်တော့စွန့်ပလိုက်တဲ့အခါကျအောင်မြင်မှုလမ်းကြောင်းကိုဘယ်ရောက်တော့မလဲဆိုတော့အောင်မြင်မှုမရမချင်းကြိုးစားမယ်ဆိုဆွဲစီလို့ရှိရင်ဘလောက်ခက်ခဲတဲ့အလုပ်ပဲဖြစ်ဖြစ်အောင်မြင်သွားတာပဲเนาะ
ပန်းတန်ကိုရောက်အောင်သွားလို့ရှင်အောင်မြင်သွားတာလေဒါကြောင့်မလို့အောင်မြင်ခြင်းနဲ့ပုဂ္ဂိုလ်ကဖြစ်ခြင်းနဲ့ဆန္ဒပြင်းပြတဲ့ဆန္ဒရှိရတယ်ကျိုးစားအားထုတ်တဲ့ဝိရိယရှိရတယ်စိတ်တက်ကလည်းခိုင်မာတယ်ခိုင်မာတဲ့စိတ်တက်တည်ငြိမ်တဲ့စိတ်တက်ပြင်းပြတဲ့စိတ်တက်အဲ့ဒီစိတ်တက်ကလည်းရှိရလူကိုစိတ်ကဥဆောင်တာ စိတ်ကဥဆောင်တာတချို့ကစိတ်တက်မခိုင်ဘူးစိတ်ကစိတ်တက်မတည်ငြိမ်ဘူးဟိုလိုလိုဒီလိုလိုဟိုဟာလေးဆိုလဲဆက်ဆက်ဒီဟာလေးဆိုလဲဆက်ဆက်ဟိုလိုကပြောရင်လဲစိတ်ကပါသွားဒီလိုကပြောရင်လဲစိတ်ကပါသွားဘာလေးပဲလုပ်လို့သူကဆုံးခန်းဒီမသွားဘူးဟိုတင်နန်းလဲတက်လိုက်တာဒီတင်ကန်းလဲတက်လိုက်တာဟိုတင်နန်းလဲသွားလိုက်တာဒီတင်နန်းလဲသွားလိုက်တာပြီးအောင်သွားတော့မပြီးဘူးပတ်စံကုန်ပြီးတော့အချိန်လ
ပညာရဲ့တစ်ခုကအဆုံးထိအောင်သင်ထားလို့ရှိရင်ကျွမ်းကျင်ထားရင်ဘယ်ပညာမရပါဆိုထမင်းမငတ်ဖန်းနှုတ်တဲ့လူတယောက်မှာသူဖန်းနှုတ်တဲ့ပညာရဲ့ကိုကျွမ်းကျင်ထားတဲ့အတွက်ဖန်းနှုတ်တဲ့လူလည်းထမင်းမငတ်ဘူးထိချုပ်တဲ့လူကလည်းပဲထိချုပ်တဲ့ပညာရဲ့နဲ့ထမင်းမငတ်အောင်ကျွေးနိုင်သူပညာရဲ့သူကျွမ်းကျင်တယ်ဆိုတော့ဟိုဆက်ဆက်ဒီဆက်ဆက်သမားကတော့ ဟိုဟာလဲကျွမ်းကျင်မဖြစ်ဒါလဲကျွမ်းကျင်မရှိမဖြစ်တဲ့အတွက်ကြောင့်သူကဘာမှလဲတည်တည်ကြကြခိုင်မာမှုမရှိတဲ့အတွက်သူမှာဘယ်ဟာနဲ့မှအာဝဝဉာဏ်မဖြစ်ဘူးဒါကြောင့်မလို့ဘုရားရှင်မြတ်ကိုရမျက်ကြီးကအောင်မြင်တဲ့ပုံကိုယ်တွေကခိုင်မာတဲ့စိတ်တက်တမာတိတည်ကြည်မှုရှိရတယ်တဲ့ပြင်းပြတဲ့စန္ဒရဲ့ကြိုးစားအားထုတ်မှုဝိရိယရဲ့တည်တည်ငြိမ်ငြိမ်စိတ်တက်ရဲ့အဲ့ဒီသု
ကိုယ်ဘယ်လိုသစ္စာကကောင်းကြိုက်တခြားဖင်တခြားဖြစ်တာဝိရိယတော့ကောင်းတယ်ညံမပါတလွေးတွေလျှောက်လို့ညံမပါတဲ့အခါကျတော့သူ့ရဲ့စန္ဒရီယာလည်းပဲသူ့အနေထားနဲ့ကြိုက်လားမကြိုက်လားမသိတော့ဘူးညံမပါတဲ့အခါကျသူ့ရဲ့ကြိုးစားမှုကလည်းပဲဟိုကြိုးစားတဲ့တင်းနဲ့နေရာမှာကြိုးစားတာလားမကြိုးစားတဲ့နေရာကြိုးစားနေတာကြိုးစားမဲ့အချိန်မှာကြိုးစားတာလားမကြိုးစားမဲ့အချိန်မှာကြိုးစားတာလားဆိုတာမသေးခွေတော့
Tangane Madinya Mushila, Tamadi Suye, Riga, Tamadi Suye, Kaunabe, Tamadi Lutina, Mamma Kauna let the Madi de Shi. Nye needed the woe, the Madi Lucora. Tinye needed the woe, the Madi Lucora. Nye nine Kauna mo. The Yatino Nye needed Dutiaga, Kudoline, Nye Neve me. Oh, pay ye de pay the male, Nye Nidabe. Pay the male, Nye Nidabe. Let me pay the man, Nye and Nye Jaro. กุตุเนี่ยญิ่งน่ะหมดตะล้อบ้าเนี่ยบาลีตัดลามเลยกูรู้จริงๆไม่อยากท้อซะเนี่ยญิ่งไหนตมาดิหมดงาเหมยได้ดุติยอกก็ญิ่งนี่ล่ะเว้ยตัวเนี่ยตัวญิ่งเนี่ยだแม้อกุตุเนี่ยญิ่งเนี่ยกุตุเนี่ยไม่ญิ่งแท้ญิ่งไหนญิ่งไหนกุตุจิตาหมดติญิ่งไหนตมาดิไดกุตุตมาดิหมดอกุตุมาရှင်เนี่ยตมาดิแลชื่อได้ด้วยจ้ะมันกันเนี่ยติจิหมดติญิ่งหมดဖြစ်ဖို့ဆိုအတိညာလေးอ่ะပါပဲอ่ะအတိညာလေးပါဒါကြောင့်မလို့ သူများကိုကြည့်ပြီးတော့ကိုယ့်ဘဝကိုအားမလို့အားမရမဖြစ်ပါနဲ့ကံကိုပြုတ်ပြင်နိုင်အောင်ကြိုးစားကံကိုပြင်တယ်ဆိုတော့ကိုယ့်အလုပ်ကိုပြင်တာပဲကိုယ့်အလုပ်ကိုပြင်လူတိုင်းလူတိုင်းဟာဒီဘဝမှာဘယ်အောင်မြင်မှုရနိုင်တာပဲဘုရားကဒီဘဝမှာအောင်မြင်မှုရဖို့ခုနကပြောခဲ့တယ်အောင်မြင်ခြင်းအကြောင်းတရား၄ပါးပြင်ပြတဲ့ဆန္ဒရှိရတယ်ကြိုးစားအားထုတ်တဲ့ဝိရိယရှိရမယ်ဒီဒီငြိမ်ငြိမ်ခိ
machine illusion, cook and go pin be dabby. Bishop Bamboa, Lubwa, Yala, Bamauko, Bawako, Majimina Pisia, a charm machido, Bamauko, Bawako, a loom jab chisia, a charm machido, Bishop Ban Ted Emma, Ludan Ludanga. Oh, Widia at Jew, Sanaya at Jew, the Madi at Jew, Digi Muya at Jew, Adinya at Jew, Dibua, my Kanza, Naimari, Gandayago, Kanata, Durukan, Gong, Goma, Da, a digger, John de Yaja, Korea, Bishop Bama, Kani, Sube, a digger, Agudo, John Diari, Palalo, Digger, Magone, a John Diari, Palalo, Bishop Bama, Lotomia, a Yama, Tim, be met, Bishop and Dedema, Omin, Chinusino, Piaga, Omin, John Diari, Bago, Hotabi, that Peter.
Goriga di omi, jondea liba, lakai tana mesui, cookangu, pimbita ya. Cookangu, pinta, and tumiane, campiazia, jomaship. Jena on lakanine, swan ashiare. Suraga, baloo, ne time you mabe pepe, tugu chibido, go wago, amaya, ma pipane. Tugu chibido, go wago, majimana, peroma, ma pipane. Tudondolo, madonna, do the go wago, peroma, amangevane. Bawama, Baloo chini mube lala, eri chini diago laka nain. Jinsai nane swan aha, jina sida jong diabe. Dude ma yima sign nain lu machinata. Lama kanain lu machim napita. Chini yet the kuma, a jong diajo, a judia pila, eri a judiao laka nane swan ashi, machina se a jong shido. Machina se a jong. Go load that jong dia, go ya a judiabe. Takarakaja. Go loaded, Yadamia, Judea, go Mulin, Mulin, the law, Yamala, was a Ludia Machinado. Machuzae dane, Matalaloe dane, Telau Beyare, so that the bonnet, who to deal Chadu down at Dwabi chain tura. I meant Chadu deal at Jondia, go a bibi warm deep. Go a bibi warm, the Kagaja, oh, such a tabe mina. Such a tabe mina. To let the savage at Angale di Savage, to let the savage at Angale di Savage Arabe. Time on the intro to Angate and Madi Puyani, Nate Budanis, Emma Gua, Dotajin to do, go Bogu Machino, to Bow, Arija. The Gerenja, Tua, to John Tiashi, Tua, to do Jetajin to the popular Tua, Amma Bumiarale. Eh, a John Diaga, people, Pianidi Quadadu. ကိုမှာအဲ့ဒါအားနေတဲ့အတွက်ကြောင့်ကိုကသူ့လောက်မရဘူးဆိုလို့ဒီလိုလက်ခံနိုင်စွမ်းအားရှိသွားပြီဆိုရင်သူ့ပုံမှာလည်းဘာမှဖြစ်စရာအကြောင်းမရှိတော့ကိုအခြေအနေပုံမှာလည်းကိုလက်ခံနိုင်စွမ်းရှိသွားတယ်မကြည်မနဲ့ဖြစ်စရာအကြောင်းမရှိတော့ဒါကြောင့်မလို့အနေထားမျိုးပါပဲဖြစ်ဖြစ်အကြောင်းကြောင့်အကျိုးဖြစ်တဲ့အပိုင်းမှာအကျိုးတရားပုံမှာလက်ခံနိုင်တဲ့စွမ်းအားရှိရတယ်အကြောင်းတရားကိုမလျှော့ရ
lara a caso in la, Eddie, a judea boma, la canine son ashia. Ludica a logo show with a judea magone a cajarama, majimana pita. A logo, mashoya, a loser, a jondea. A loma show where low in a pipola, a judeaga, colodra, mapilla, busui, no. Eddie, mapilla, a judea boma, la canine son ashia. လက္ခဏာနဲ့ဆိုတော့ငါလုတ်ပေမဲ့တခုတော့လွဲနေတော့မှာငါလုတ်ပေမဲ့ကံတရားလည်းငါပဲတလောက်မပါဘူးအဲ့ဒါမျိုးလက္ခဏာနဲ့ဆွမ်းအားရှိလို့ရှင်ကိုလိုတိုင်းနာဖြစ်မဲ့ဆိုရင်အနိစ္စဆိုတာဘယ်မှာရှိမလဲကိုဖန်တီးတိုင်းနာဖြစ်လို့ရှင်အနတ္တဆိုတာဘယ်မှာရှိတော့မလဲဆိုတော့အဲ့ဒီအနေထားတစ်ခုပေါ်မှာအကြောင်းတရားကိုမလျှော့ပါနဲ့အကျိုးတရားကိုလက္ခဏာအောင်ကြိုးစားပါအဲ့ဒါမျိုးဆို
Piro, Ludan, Ludan, two chon and two a chube. Your bans and Aja Luis Amashu, who Nathan Eco, Shida and Natalio, Jena on Josa, Agudum Pit on Natan Namesway, and Atika main boy me. Yashila, a Joya Laha, Colibia, Gotane, Nebo, a Yichira, Joa Yaro Yard, Libia Matana, need a yatar, Elumum hold and need a yatar at a sign, Libia Tanda. ตั้งแต่ရှင်ยะถ่าได้เนเนเลียกู้ด้วยปูไปอโจชิดาเวกู้ด้วยปูไปตําปูชิดาเนาะแต่เจ้าไม่รู้ปามะตัวเหมียวจี้ไปแล้วกู้บัวกูอาอาจะอามะจะไม่จิมะเนี่ยผิดเสียอาเจ้าไม่ใช่ปูตัวเจ้าเนี่ยตัวผิดแต่กู้เจ้าเนี่ยกูผิดแต่ผิดแต่ด้วยเจ้าตัวเราอยากกังกังน่ะดิจี้ไปแล้วกูอ่ะเส้นไม่ชําตาไม่จิมะเนี่ยผิดเสียอาเจ้าไม่ใช่ปูตัวกังกังไม่เปลี่ยนเนี่ยกู้กังกูเปลี่ยนไปแล้วกู้ก็ออนนาโจซากู้เจ้าเนี่ยก
ကိုဘာသာကိုစင်ချင်းပြီးတော့ဘလို့အကြောင်းတရားမျိုးပဲလာလာလက္ခဏာနဲ့စိတ်ဟာပကျင်းတဲ့ချက်ကိုလျှော့ချနိုင်တဲ့စိတ်ဖြစ်တဲ့အတွက်ကြောင့်ကိုဘာသာကိုစင်ချင်းပြီးတော့ဘလို့အကြောင်းတရားမျိုးပဲလာလာပါဘလို့အခြေအနေမျိုးပဲလာလာပါကိုလိပ်ပြကိုတန်ဖို့အရေးကြီးတယ်ကိုရထားတဲ့ဟာတွေကသူများရထားတဲ့ဟာလောက်မရှိပေမဲ့ကိုရထားတဲ့အရာလေးတွေဟာကိုလိပ်ပြကိုတန်ပြီးတော့တန်ရှင်းနေတဲ့အရာလေ